မင်္ဂလာပါအခုကျွန်တော်တို့တွားရောက်မေးမြန်းမှာကတော့ဆရာမစုတိဆောင်တင်းစုလွင်ရဲ့မြတ်တော်ဆောင်ပညာလူမဆောင်ပညာတင်ခွင့်ရရှိသူတွေကဆောင်မရှိတဲ့သူတွေကိုလစဉ်ဆောင်လှူဒန်းပေးနေတဲ့ဆောင်ပြုလုပ်သူပညာရှင်ဆရာချစ်ပဲဖြစ်ပါတယ်ခင်ဗျာဆရာချစ်ရာဆိုလို့ရှိရင်လွှမ်းမိုးနိုင်ဆောင်လုပ်ငန်းကိုတည်ထောင်ထားသူတူလည်းဖြစ်ပါတယ်ခင်ဗျာဖေဖော်ဝါရီ24ရက်နေ့မှာကြာရောင်းမယ်ဆရာမစောင်းသိန်းစုလွင်ရဲ့35နှစ်ပြည့်မွေးနေ့အတွက်ဆရာရဲ့မွေးနေ့ဆုတောင်းစကားလေးပြောပြပါဦးခင်ဗျာအခုလိုဆောင်းဆိုဒီတဲသိန်းစုလွင်ရဲ့35နှစ်မြောက်မွေးနေ့မင်္ဂလာနှစ်မှာဆက်ရွေးနောက်နှစ်ပေါင်းများစွာမိသားစုပျော်ပျော်ရွှင်ရွှင်ချမ်းသာမြင့်မြင့်နဲ့ချမ်းသာတာတာနဲ့ဒီပညာဒါနဆော့တောက်လျှောက်ပေါ့သူတက်နိုင်တယ်ဗျာအားလေးနဲ့နောင်လာမဲ့မျိုးဆက်တည်တွေကိုလည်းပေးကဆွကျနိုင်ပါသေးလို့လည်းဆုတောင်းပါရယ်။နောက်ဘာသာအကျိုးသာသနာအကျိုးကိုလည်းတန်ဆွမ်းနိုင်တယ်မြတ်ဘာသာရေးသာသနာရေးလည်းရောက်ဆောင်နိုင်ပါသေးလို့လည်းဆုတောင်းပါရယ်။ချမ်းသာမှာပါချမ်းသာရတာနဲ့မိသားစုပျော်ပျော်ရွှင်ရွှင်နေနိုင်ရပါသေးလို့ဆုတောင်းပါရယ်။ဆရာအနေနဲ့တော့လက်ဆောင်ဆောင်ပေးဖို့တော့အစီအစဉ်ထားပါတယ်ဟိုမိမမိတော့24ရက်နေမိအောင်တော့ကြိုးစားရမှာပေါ့ဟုတ်ကဲ့ဆရာအနေနဲ့ဆောင်လုပ်တဲ့လုပ်ငန်းကိုဘယ်ခုနှစ်မှာစတင်ဝင်ရောက်ခဲ့တာလဲခင်ဗျာဒီဆောင်ပညာပေါ့စတင်တာတော့90ခုနှစ်90ခုကနေပြီးတော့95ခုမဟုတ်ပဲဆောင်ဆရာကြီးဦးလှတင်ခေါ်မဟုတ်ပဲကလာကြီးပေါ့သူကနေပြီးတော့အာဦးလေးရဲဆိုတော့သူ့စီမှာတင်ခဲ့တဲ့ငါးနှစ်ဒါပဲဟိုဦးလတ်တဲ့အောက်ဦးလတ်ဟိုနေမဦးတင်မြဲဦးတင်မြဲကဒါလက်ဦးဆရာဦးတင်မြဲဒီမှာတစ်နှစ်တင်ပြီးမှဦးလတ်တဲ့အနေပြီးတော့95ခုနှစ်တည်းပြင်ရန်တင်ခဲ့တယ်ကိုယ်တိုင်လောက်တာတော့96ခုကစပြီးတော့ကိုယ်ကနေတီးတာကိုယ်တိုင်လောက်တယ်ဒါပဲဟိုတော့မှငုံငယ်မှလောက်တာပေါ့မိုးပြမှာကြတော့လောက်ရတဲ့ရန်ကုန်ပို့ရတဲ့လူတိနေတာပေါ့ဒီ2008ကြာမှာရန်ကုန်ပြောင်းတယ်ရန်ကုန်ပြောင်းတော့မှဒီအလုပ်ကိုလုပ်တဲ့ခါကျမှလူတိများတော့ဟိုရောနဲ့ကဒီမိုးပြမှာလောက်တဲ့ဆိုတော့နေမှာတော့ဟိုမှားတာလေးတော့လုပ်ဖို့ပဲအခုလို့လူတိမများဘူးဒီ2008ရန်ကုန်ပြောင်းလာပြီးတော့မှဒီလုပ်ငန်းကိုအခြေချပြီးတယောက်တည်းအရင်လောက်ခဲ့တာပေါ့လောက်ခဲ့တော့တယောက်တည်းကျတော့အချိန်နဲ့လည်းပေးရတယ်လူလက်ပင်မတော့နေရောညရောလောက်သမားလည်းမရှိဘူးလောက်သမားမရှိတော့သူများကိုလည်းခိုင်းတာစိတ်တိုင်းမကြတော့တယောက်တည်းလောက်ရတခါလေးရေးကြည့်ညဘက်ညလုံးပေါက်နှစ်ညသုံးညအဲ့လိုမိုးလင်းတာတွေရှိတယ်နောက်ကလေးတွေကြောက်ပြီးသွားတဲ့အချိန်ကျတော့သူတို့သားသမီးတွေဝိုင်းလောက်တော့နည်းနည်းတက်တာတယ်ကိုယ်တော့တာဖတ်တော့အောင်လုပ်ရပေါ့အရေးကြီးရင်ဘေးရတယောက်လောက်ခေါ်ရအရေးမကြီးရင်တော့တာဖတ်တော့အောင်ပဲအခုတော့နည်းနည်းတော့တက်တာတယ်ဒါတွေလည်းသူတို့လောက်တတ်အောင်လို့တချို့အရာတွေသူတို့ကိုလောက်ရင်မြန်တယ်သူတို့တက်အောင်လို့ပြစ်ထားတယ်လောက်အဲ့တော့သူတို့လည်းလက်ရှင်ကတက်အောင်လို့ကိုလောက်လိုက်ရင်တောင်းအောင်လေးနဲ့ပြီးသွားတယ်ဒါပဲကိုလှုပ်လိုက်သူတို့မတက်တော့သူတို့တက်အောင်ဆိုပြီးအချိန်နည်းနည်းပေးတယ်သူတို့လှုပ်ခိုင်းတယ်နောက်တစ်ချိန်သူတို့လည်းလှုပ်မှတက်မှာအဲတော့လက်ဆင့်ကအနေနဲ့တက်အောင်လိုအပ်တဲ့နေရာကျမှဒါလေးကိုဒီလိုပြင်လိုက်သူကနောက်ကနေပြုပြင်ပေးရတော့ဟုတ်ကဲ့ပါဆရာအခုလိုမျိုးပေါ့နော်ဒီဆောင်းပြုလုပ်တဲ့အချိန်မှာလိုအပ်တဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးအခက်အခဲရှိပါလားခင်ဗျာရှိပါပဲရှိတယ်တော့ဒီစစ်စည်းဆိုရင်လည်းဒီမှာမရဘူးဟုတ်ကဲ့ဒီမှာမရတဲ့ခါကျပကံကိုယ်ပိုင်နေသွားရတယ်ပကံညာဦးမှာစစ်စည်းကိုဝယ်ရတယ်ရန်ကုန်မှာကျတော့ဈေးက2ဆကြီးတယ်ဥမာ9000ဆိုရင်ဒီမှာ3000ဝယ်ရတယ်နောက်ပစ္စည်းကမတန့်ဘူးအကျော်တော့တယ်ဆိုတော့ပစ္စည်းမကောင်းဘူးအဲ့လိုခက်ခဲကြတော့ကိုယ်ပိုင်နေကိုယ်တိုင်ပဲပကံတို့ညာဦးတို့သွားရတယ်နောက်ဒီကြောက်နဲ့ပတ်သက်တာကျတော့တို့စီတို့ကြောက်တို့ကေဘလဲဆိုရင်ရန်ကုန်မှာရှားတယ်
မန္တလေးမှာပဲပေါ်တယ်ဒီပစ္စည်းတွေကြဒါကြတော့မန္တလေးတို့ကတော့ကိုယ်တိုင်သွားဆရာရတယ်နောက်ရွှေအစ်စ်ချမယ်ဆိုရင်လည်းရန်ကုန်ရွှေကြီးက6000လောက်ရှိမန္တလေးမှာ6000ခွဲလောက်ပဲရှိတယ်အဲ့တော့မန္တလေးကိုသွားဆရာရတာပေါ့ဝယ်ရတာဟိုကိုသွားကြတာတော့အခက်အခဲရှိတာပေါ့အဆက်အသွယ်မရှိတော့ဒီလိုပဲစုံစမ်းရတာအခက်အခဲရှိတယ်နောက်ပိုင်းကျတော့အဆက်အသွယ်ဖြစ်သွားတော့လွယ်သွားတယ်ပေါ့ကိုဒီကဖုန်းဆက်လိုက်ရင်သူတို့ကကားနဲ့တင်ပြီးတော့ပစ္စည်းသွားယူလို့ငွေလွှဲလိုက်ရပေါ့ဒီရင်တော့အတားအခက်ခဲတယ်ပေါ့ကိုမအသိမရှိတော့ဒီလိုပဲသွားမေးကိုမေးဒီမေးရတာတခါတည်းအချိန်ပေးရတယ်ဗကန်တို့ပါလို့သွားဆက်သွားပါလားဆိုတော့တော့ရင်းလေးလေးရလောက်ကိုကိုမေးဒီမေးနောက်အပေါင်းနဲ့နေရာနဲ့လိုက်ပြီးတော့စုံသားဘယ်မှာရတယ်သူတို့ချိတ်ပြီးတော့မှဆင်ပြေတယ်ကိုကဘယ်နေရာပါရှိတယ်တိမမတိတာဒီအခက်ခဲတွေတော့အများကြီးကြုံလာတာပေါ့ကျန်တဲ့ပစ္စည်းတွေရန်ကုန်မှာဝယ်လို့လွယ်ပါတယ်ပရိသတ်များအနေနဲ့တီဆောင်ဘွဲ့ဆောင်ခလီဆောင်စောင်းပြားဟိုတယ်အလှထားစောင်းကြီးများနဲ့လက်ဆောင်ပေးမဲ့အလှဆောင်များကိုဆက်သွယ်မှယူအားပေးခြင်းနဲ့ဆိုရင်တော့ဖော်ပြပေးထားတဲ့လိပ်စာနဲ့ဖုန်းနံပါတ်မှာဆက်သွယ်မှယူအားပေးနိုင်ပါတယ်ခင်ဗျာ